င်္ဂလာပါရှင်။တပည့်တွင်မှအထူးခြားသောသတင်းတွေနဲ့ပြည်သူတွေကြားစိတ်ဝင်စားမှုအများဆုံးဖြစ်ခဲ့တဲ့သတင်းတွေကိုစုစည်းတင်ဆက်ပေးမယ်။တပည့်တွင်ထူးခြားသတင်းများအစီအစဉ်ဖြစ်ပါတယ်။ပထမဆုံးကတော့စစ်ကောင်စီကအမှုပညာရှင်တွေကိုရှေ့တန်းကစစ်သားတွေအတွက်ဖျော်ဖြေနိုင်မယ့်အစီအစဉ်မှာပူးပေါင်းခြင်းနဲ့အမှုပညာသမားတွေမရှိတဲ့သတင်းကိုတင်ဆက်ပေးလိုက်ပါတယ်။အစိုးရအဆက်ဆက်ပြောင်းလဲခဲ့ချိန်မှာလေစာပေရုပ်ရှင်ဂီတာသဘင်အဖွဲ့အစည်းများအားလုံးဟာကန္နာအသီးသီးမှပါဝင်ခဲ့ကြပါကြောင်းအကြဆုံးများနေတဲ့စစ်ကောင်စီတပ်သားတွေကိုစိတ်ပိုင်းဆိုင်ရာခွန်အားပေးဖို့အမှုပညာရှင်တွေကိုရှေ့တန်းမှာဖျော်ဖြေခိုင်းမယ်လို့စစ်ကောင်စီပြန်ကြားရေးဝန်ကြီးကနိုဝင်ဘာလ9ရက်နေ့ကအကယ်ဒမီစုချီမြင့်ပွဲအခမ်းအနားနဲ့ပတ်သက်တဲ့ဒုတိယကြိမ်ကြိုလုပ်ငန်းညှိနှိုင်းစည်းဝေးပွဲမှာပြောကြားခဲ့တာပါကျွန်တော်ကတော့အဲ့ဒီဟာကစစ်ကောင်စီကတကယ်လုံမယ်လို့တော့ကျွန်တော်ကတော့မြင်နေတယ်။ဘာလို့လဲဆိုတော့ဒါဒီကိုစိတ်သက်စစ်စင်ရရပါတော့။ဒီစစ်ကောင်စီနဲ့ပေါင်းနေတယ်ပေါ့နော်။အမှုပညာရှင်တွေရှိတယ်။သူတို့အလုပ်တွေသူတို့ဆက်လုပ်နေတယ်စစ်ကောင်စီနဲ့ပူးပေါင်းနေတယ်။ဒါပေမဲ့သူတို့ကိုမျိုးပြမှာဘယ်သူမှစီးရီးပြတ်မှတ်ဖြစ်အေးအယူခဲ့တာမျိုးမရှိဘူး။ဒါပေမဲ့အခုဒီလိုမျိုးစစ်ကောင်စီတပ်သားတွေခြံရံပြီးတော့ဒီရှေ့တန်းစစ်မျက်နှာတွေမှာတွားပြီးတော့ဖျော်ဖြေမှုတွေလုပ်မယ်။ဒီလိုမျိုးတွေကူညီမယ်ဆိုရင်ဒါဒီစစ်ကောင်စီရဲ့ဝါဒဖြန့်ချီရန်တရားမှာပါဝင်လှုပ်ဆောင်တာပဲဖြစ်ပါတယ်။အဲ့လိုမျိုးအရာတွေကိုလုပ်တဲ့အတွက်ကြောင့်မို့ကျွန်တော်စေရေးရရည်ယူခြင်းခံရပါလိမ့်မယ်။စစ်ကောင်စီကအကြိုက်ရိုက်ကြရှုံးချိန်မှာစစ်တဲစစ်စင်ရင်နေရှေ့တန်းကတပ်မတော်သားတွေစီကိုခေါ်အားပေးစာတို့တွေရေးပို့တာ၊ကုညီထောက်ပံ့တာနဲ့အစဉ်ပြေတဲ့ချိန်မှာရှေ့တန်းထိသွားရောက်ဖျော်ဖြေရမယ်လို့အစည်းအဝေးပွဲမှာပြောခဲ့တာပါ။ဒါစကဆာရဲ့နောက်ဆုံးအရေးပေါ်အခြေအနေတွေကနေပြီးတော့ထွက်ပေါ်လာတဲ့လုပ်ရက်တစ်ခုလို့မြင်ပါတယ်။သူတို့ကဖက်ဖက်ကနေမြောက်ပိုင်းအညာနေရာဒေသအနှံ့မှာကြာရှုံးနေတဲ့အချိန်မှာသူတို့ဘက်ကပါတဲ့အမှုပညာရှင်တွေကိုပေါ့တော့အဓိကဖျော်ဖြေရှီတန်းထွက်ပြီးဖျော်ဖြေခိုင်းနေဆိုတာဒါဝါရတစ်ချိန်နဲ့တစ်ပြိုင်နက်ဝါရဖြန့်လာလဲဖြစ်နိုင်တယ်လို့သူတို့နဲ့အတူတူကြောက်ထဲကိုတခါတည်းဆွဲခေါ်သွားတာလည်းဖြစ်နိုင်ပါတယ်လက်တလောစုံစမ်းတရားတလောက်ကအမှုပညာရှင်တော်တော်များများကရှည်တန်းထီအမှန်တကယ်သွားခိုက်မှာကိုစိုးရိမ်နေပြီးအကြောင်းပြချက်မျိုးမျိုးပေးကညှင်းဆုံနေရလို့လဲစုံစမ်းသိရပါဗျ။2020ရေကောက်ဝဲရလဲအကောင့်ထဲပေါ်နိုင်ပြီးအာနာမသိငယ်ရင်မြန်မာပြည်ဟာအတော်တိုးတက်နေပြီလို့မင်းနိုင်လွှတ်တော်အမတ်တွေကရေကောက်ဝဲ၃နှစ်မြောက်နေ့မှာပြောလိုက်ကြတဲ့သတင်းကိုပြန်လည်တင်ဆက်လိုက်ပါတယ်။ဟုတ်ကဲ့ပါ2020ခုနှစ်နိုဝင်ဘာလ10ရက်မှာကျင်းပခဲ့တဲ့ရေကောက်ပွဲကြီးဟာ၃နှစ်ပြည့်မြောက်ခဲ့ပါပြီ NLD မြို့သားဒီမိုကရေစီအဖွဲ့ချုပ်ကတနိုင်ငံလုံးလွတ်တော်ကိုယ်စားလှယ်အယူတွေ့ရ83ရာခိုင်နှုန်းကျော်ထိအောင်အပြတ်သက်အနိုင်ရရှိခဲ့ပေမဲ့လည်းစစ်တပ်ကအာဏာသိမ်းသွားခဲ့တာဖြစ်ပါတယ်2020ရွေးကောက်ပွဲ၃နှစ်ပြည့်မြောက်သွားခဲ့ပြီပေါ့ဒီရွေးကောက်ပွဲကြီးကအတိမတ်ပြုခံရပြီးတော့မှအာဏာမသိမ်းခဲ့ဘူးဆိုရင်တိုင်းပြည်ကဒီ၃နှစ်အတွင်းမှာကိုတော်တော်လေးတိုးတက်တဲ့အခြေအနေတွေကြောင့်သွားတော့မှာကိုကျွန်တော်တို့မြင်ရမိပါတယ်အဲ့တော့လည်းနှမျောတက်တာဖြစ်မိတယ်ဘာကြောင့်လဲဆိုတော့2015ကနေပြီးတော့2020ငါးနှစ်အတွင်းမှာတိုင်းပြည်ကိုပုံမူပြီးတော့ကောင်းမွန်တဲ့အခြေအနေတွေဖွံ့ဖြိုးတိုးတက်တဲ့အခြေအနေတွေနဲ့ဒီမိုကရေစီစံနှုန်းတွေကိုအများကြီးတည်ဆောက်အခြေချခဲ့ပြီးသွားပြီအဲ့တော့ဒီ2020အပြီးနောက်ထပ်ကျွန်တော်တို့အခု၃နှစ်ပြည့်ပြီပေါ့နော်အဲ့၃နှစ်လောက်အတွင်းမှာကိုပဲကျွန်တော်တို့နောက်ထပ်၂ဆလောက်အချိန်ဟုန်နဲ့တိုးတက်လာနိုင်တဲ့အခြေအနေတခုရှိတော့မယ့်အခြေအနေမှာပေါ့နော်။မတရားအာဏာသိမ်းပိုင်မှုကြောင့်ပြည်သူတွေအများကြီးတည်ကြည်ဆုံးရတဲ့တိုင်းပြည်ပြည်သူတွေပျက်စီးရတဲ့ဒီသာဒီမိုကရေစီအဖွဲ့ချုပ်ပါတီကနေပြီးတော့နိုင်ငံဖွံ့ဖြိုးတိုးတက်အောင်ဘယ်တော့မှမရခဲ့တဲ့ဟိုအချက်တရားတွေကိုကျွန်တော်တို့ကတတ်နိုင်ဆုံးပြည်သူတွေကိုရှော့ချပြီးတော့ကြောက်ဖရားတွေမရှိအောင်ဌာနဆရာတွေနဲ့ပတ်သက်ပြီးတော့သူပြင်ပြောင်းလဲစေခြင်းနဲ့ဟာတွေကိုပြည်သူရဲ့ဆန္ဒတွေကိုကျမတို့ကလွတ်လပ်လပ်လပ်ပေါ်ထွက်ခွင့်ရအောင်ဆွတ်ဆောင်လိုက်တဲ့အခါကျတော့ကိုပြင်ပြောင်းလဲနိုင်မယ်ဆိုတော့ဟလာညွန်မှန်းချက်နဲ့ပြည်သူတွေကကိုဗစ်ကာလမှာခက်ခဲလေးကိုကြော်ဖြတ်ပြီးတော့တဲချာမဲရပြားကိုသူတို့ခက်ခဲခက်ခဲနဲ့ကြီးကြီးစားစားနဲ့ပြီးခဲ့ကြတယ်။ညီနောင်မဟာမိတ်သုံးဘွဲ့အနေနဲ့စစ်စင်ရေး10-29ကာလစနစ်ရတာအတွင်းချင်းရှိဟောပေါင်းဆိုင်သိန်းဤသူကုတ်ပန်ဆိုင်နန်ခမ်းမြို့တွေအပါဝင်စခန်းပေါင်း130အထိသိမ်းပိုင်နိုင်ခဲ့တဲ့သတင်းကိုပြန်လည်ထုတ်လွှင့်လိုက်ပါတယ်။မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ဖြစ်တဲ့ MNDAA TNLA A တို့ဖော်ဆောင်ခဲ့တဲ့စစ်စင်ရေး12ရက်သာကာလအတွင်းစစ်ကောင်စီတပ်ရဲ့တပ်စခန်းပေါင်း130ဝန်းကျင်ကိုသိမ်းပိုင်နိုင်ခဲ့တယ်လို့ MNDAA ပြောခွင့်ရသူလီကြောင်းဝင်းကဆိုပါတယ်။ဒါအပြင်နိုဝင်ဘာ9ရက်နေ့မှာမွန်ဂိုမျိုးရဲ့အရေးပါတဲ့တပ်စခန်းတစ်ခုဖြစ်တဲ့မွန်ဂိုဗျူဟာဂုံကိုသိမ်းပိုက်နိုင်ခဲ့ပြီလို့အတည်ပြုပါရယ်။နှစ်ဖက်အထိအခိုက်အသေးစိတ်ကိုမသိရပေမဲ့
တိုက်ပွဲတွေအတွင်မှာစစ်ကောင်စီတပ်ရဲ့တန်ကြက်ကကအပါအဝင်လက်နက်ခဲယံအမြောက်အများကိုသိမ်းဆည်းရမိခဲ့ကြောင်းဒက်ကိုကန်ပေကထုတ်ပြန်ပါတယ်။အော်ဟုတ်ကဲ့ဒီနေ့လည်းဘိုင်းမှာပဲတိမ်းပိုင်နိုင်လိုက်ပြီဗျ။အာဒီနေ့နဲ့ဆိုရင်ကျွန်တော်နေ့ရက်3ရက်လောက်အချိန်ပေးပြီးတိုက်ရတယ်ဗျ။အော်ရှမ်းမြောက်မှာတော့ဒီမွန်ဂိုပြည်ဟာကုန်းတော့တော်တော်အေးတပါတာပေါ့နော်။အာပြီးတော့အင်အားနဲ့သူလာစေရင်စလုံးကိုတက်ဖြန့်ထားရလေ။ဒါပေမဲ့ဒီမွန်ဂိုမျိုးကိုထိန်းချုပ်နိုင်ပြီလားဆိုတော့တော့ကျွန်တော်အတိမပြုတ်ပေးနိုင်သေးဘူးဗျာနော် MNDAA ရဲ့ဥဆောင်မှုနဲ့ drone တပ်တွေအပါအဝင်မြေပြင်တပ်တွေကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးဒီတိုက်ပွဲမှာတန်ချက်ကကားတစ်စီးရလိုက်တာကြောင့်စစ်ကောင်စီရဲ့တန်ချက်က9စီးအထိကိုရရှိခဲ့ပြီဖြစ်ပါတယ်ဗျူဟာကုန်းကိုတိမ့်ပိုက်ပြီးလက်တလုံးမှာတော့မွန်ဂိုမျိုးနယ်တဝိုင်းတိုက်ပွဲတွေမရှိသေးဘူးလို့ MNDAA ပြောခွင့်ရသူကဆိုပါတယ်မွန်ဂိုဗျူဟာကုန်းဆိုတာတောင်တွေဝိုင်းရံထားတဲ့မွန်ဂိုမျိုးရဲ့အနောက်ဘက်တောင်ကျောပေါ်မှာတည်ရှိပြီးတမျိုးလုံးကိုလက်နက်ကြီးနဲ့လက်လံမိတဲ့နေရာဖြစ်တယ်လို့နိုင်ငံရေးစစ်ရေးလေးလာသုံးသပ်သူဦးသန်းစိုးနိုင်ကလည်းရှင်းပြပါဗျ။မွန်ဂိုဘူဟာကုန်းကိုရပြီဆိုတော့မွန်ဂိုမျိုးနဲ့သိမ်းပိုက်လို့ရပြီဆိုတဲ့အသေးပဲပေါ့ဗျာ။အခြေခံစားတောက်ကုန်ဈေးနှုန်းတွေဇက်တိုက်မြင့်တက်နေပြီးအခြေခံလူရင်းစားတွေဝယ်စားနိုင်ဖို့ခက်ခဲတဲ့အခြေအနေကိုရောက်နေတဲ့သတင်းကိုလည်းပြန်လည်တင်ဆက်ပေးလိုက်ပါတယ်။ရန်ကုန်မှာအခြေခံစားတောက်ကုန်ဈေးနှုန်းတွေကတစ်ပတ်အတွင်းကိုနှစ်ဆလောက်မြင့်တက်တာတွေဖြစ်နေတယ်လို့ဒေတာခန်တွေစီကသိရပါဗျ။အခြေခံစားကုန်တွေဖြစ်တဲ့ဆန်စီဈေးတွေကလည်းဇက်တိုက်တက်နေပြီးဟင်းဒီဟရက်ဈေးနှုန်းတွေကလည်းအခြေခံလူရန်စားတွေဝယ်စားနိုင်မှုခက်ခဲတဲ့အခြေအနေကိုရောက်နေတယ်လို့ရန်ကုန်မြို့ခံတယောက်ကပြောပါဗျ။အဓိကဆန်ကလည်းဈေးကတော့တက်နေတာပဲ။တစ်အိတ်ကို3,200နဲ့ဆန်ဆိုပြီးတော့ဆို3,300 4,000။ကျက်သွန်ကအလုံးနေတော့တိတိလေးဆိုပြိတောင် 4,000ကြီးတယ်နည်းနည်းကြီးတယ်က 4,500 တဲ့အာလူတို့ဘာလို့ဆိုလဲဈေးတက်သွားတယ်အရင်တော့က 2,500 ကအခု 3,500 အလုံးကြီးရင် 4,000 တပိတ်တောင်3-4ရက်အတွင်းတော့မတူဘူးပြောလို့ဆိုကစွန်းရက်တစည်းကို5-6ပင်ပဲပါတယ်အဲ့တစည်း600ဘာမှဟိုကြော်စားလို့လည်းမရဘူးတယောက်စားတော့မလောက်မငါပေါ့ကြက်ဦးဘဲဦးဆိုလဲဈေးတက်တယ်ချမော်ရီလေး3-4ပင်ပါတယ်ချမော်ရီတစည်းကို250ချမော်ရီတစည်းကချက်လို့မရဘူး2-3တစည်းလောက်ချက်မှချမောင်ဟင်းတစ်ခွက်ရမယ်ဒီလိုအသေးပဲစားဖို့ဆိုတော့မှထောင်ကျော်နေပြီလေ။ဘယ်ပြောမလဲဆိုအလုံးကိုင်းနေရာလဲရှားပါတယ်။ခြေကန်လာစာကကြတော့ပုံမှန်ပဲမတက်ဘူးပေါ့နော်။ကုံစွန်းနေလုံးတက်သွားရဲဆိုတဲ့ခါကျတော့အောက်ခြေလူရန်စားတွေကတော့တော်တော်ဒုက္ခရောက်တာပေါ့။ငွေမာလာပထမအပတ်တည်းကုံစည်းနှုံတွေကအော်တိုဘာလာလာကုံပိုင်းကထက်နှစ်ဆလောက်မြင့်တက်လာတာဖြစ်တယ်လို့မြို့ကန်ဒီစီကသိရပါဗျ။ကုံစည်းနှုံတွေမြင့်တက်လာမှုကြောင့်တချို့လူတွေကလက်ကားစည်းကြီးတွေမှာပဲဝယ်ယူနေကြတဲ့အတွက်ရက်ွက်သေးကလက်လီဆိုင်လေးတွေကလည်းအခက်ခဲတွေကြုံတွေ့နေရတယ်လို့ရွှေပြည်သာမျိုးနယ်ကလက်လီကြီးတဲ့တယောက်ကပြောပြပါဗျ။ပါမန်လူတွေဆိုရင်တွေ့နေရတော့ဒီတိုင်းကိုငပိရတို့စရာအဲ့လိုမျိုးပေါ့နော်တို့ဒီမှာလည်းဟိုစိတ်ရဝန်းနှန်းတွေများတော့စိတ်ရဝန်းနှန်းတွေကအဲ့လိုပဲဟင်းမချက်တော့ဘူးကွာဟင်းချက်မယ်ဆိုရင်ဒီဟင်းချက်တဲ့အချိန်ရင်ဟင်းချက်တဲ့စိတ်တွေဆိုတော့အဆင်ပြေတဲ့ဟာပေါ့နော်အဲ့လိုမျိုးလေးတွေလည်းဝယ်စားကြတယ်ပေါ့နော်။အဲ့လိုဆိုတော့လည်းအာဟာရမျှတမှုလည်းနည်းနည်းတွေ့နေရတာပေါ့နော်။တောင်ဆန်းစုကြည်သမရနဲ့နိုင်ငံတော်အဆင့်ခေါင်းဆောင်တွေထောက်ဝင်စာတွေ့ဆုံခွင့်မပေးသေးတဲ့သတင်းကိုလည်းပြန်လည်ထုတ်လင်းလိုက်ပါရရှင်။အောက်တိုဘာ24ရက်နေ့ကစပြီးနိုင်ငံတော်ဝန်အချင်းောင်တွေမှာထောက်ဝင်စာလူတွေ့ခွင့်ကိုစစ်ကောင်စီကပြန်လည်ခွင့်ပြုခဲ့ပေမဲ့လက်ရှိအချိန်ထိစစ်ကောင်စီကအတိုင်ပင်ခံပုဂ္ဂိုလ်သမရနဲ့နိုင်ငံတော်အဆင့်ခေါင်းဆောင်တွေကိုမိသားစုထောက်ဝင်စာတွေ့ဆုံခွင့်မပေးသေးဘူးလို့နေပြည်တော်ချုပ်ထောင်တဲ့ညီဆက်သူတယောက်ကပြောပါတယ်မိသားစုတွေကတွေ့ဆုံခွင့်ရဖို့ကြိုးစားနေတယ်ဖြစ်ပြီးတွေ့ဆုံခွင့်ပေးမယ်မပေးဘူးဆိုတာကိုအကျဉ်းဦးစီးဘက်ကတိတိကျကျတုံ့ပြန်တာမျိုးလည်းမရှိသေးဘူးလို့ဆိုပါတယ်ကြည့်ကြတော့မသိရသေးဘူးရှိနေတယ်တော့မရသေးဘူးကျွန်တော်သိရမှာအငယ်ထိန်တို့တော့မရသေးဘူးအငယ်ထိန်မြမတွေကတော့အငယ်ထိန်တို့အထက်ဒီနိုင်ငံတော်အဆင့်တွေကတော့မပေးသေးဘူးကျန်တဲ့အဆင့်တွေပဲပေးသေးတယ်လို့ပဲသိရတယ်မရသေးဘူးတဲ့ကျွန်တော်မေးကြည့်ပြီးပြီပေးမတွေ့သေးဘူးတဲ့ကျွန်တော်သိတာတော့မရသေးဘူးနိုင်ငံတော်အဆင့်တွေတော့ပေးမတွေ့သေးဘူးလို့ပဲသိတယ်ကိုဗစ်စတင်ဖြစ်ပွားချိန်2020ခုနှစ်ကလေးကထောင်ဝင်သားလူတွေ့ခွင့်ကိုအကျဉ်းဦးစီးကကန့်သတ်ခဲ့တာဖြစ်ပြီးအဲဒီနောက်ပိုင်းဆေးအနာသိမ်းပြီးချိန်မှာစစ်ကောင်စီကအကြောင်းပြချက်မျိုးမျိုးနဲ့ကန့်သတ်ချက်ကိုဆက်ထားခဲ့တာဖြစ်ပါတယ်။အကျဉ်းဆောင်တချို့မှာတေတန်နဲ့တသက်တကြွန်ကြအကျဉ်းသားတချို့မိသားစုနဲ့တွေ့ခွင့်ရပေမဲ့အချိန်မရွေးတွေ့ဆုံခွင့်ပြန်ပိတ်နိုင်တယ်လို့အကျဉ်းဦးစီးဘက်ကချိန်ချောက်တာတွေရှိနေပါတယ်။ပြည်ထောင်ချအကျဉ်းသားတွေနဲ့တသက်တကြွန်ကြအကျဉ်းသားတွေကိုပြည့်ပြည့်ပေးတယ်လို့သိရှိရတယ်။ဒါပေမဲ့အပြင်ခြေနေပေါ်မူတည်ပြီးတော့ပြင်ပနေတယ်လည်းသိရှိရတယ်။အဲ့ဒါတော့အင်းစိန်ထောင်တို့တခြားထောင်တွေမှာကြားခဲ့ရတဲ့တင်ပေါ့လေ။အပြင်ကလှုပ်ရှားတာပဲဖြစ်ဖြစ်သူတို့စိတ်ထဲမှာသဘောမတူလို့ရှိရင်ပြန်ပြီးတော့ပြင်နေတဲ့အနေအထားရှိတယ်လို့သိရှိရပါတယ်။
နိုင်ငံတော်တမင်ကပုဂ္ဂိုလ်ဒေါန်ဆန်းစုကြည်တမရဦးဝင်းမြင့်တို့အပါအဝင်ထင်းသိမ်းကနိုင်ငံကောင်းဆောင်တွေဟာ2022ဒီဇင်ဘာလကနေလက်ရှိအချိန်ထိရှိနေအဖွဲ့နဲ့တွေ့ဆုံခွင့်များတော့ပဲအချိန်ဆက်လာနေပါသတင်းဆက်သွယ်ပြက်နေကြတာပါနိုင်ငံရေးအကျဉ်းသားတချို့နဲ့မိသားစုဝင်တွေအမှန်တကယ်တွေ့ဆုံခွင့်ရခဲ့ပေမဲ့အကျဉ်းဦးစီးကကန့်သက်ချက်6ချက်ထုတ်ပြန်ထားတယ်လို့သိရပါတယ်ကျွန်တော်တူတချန်တာပါမြမအရေးမှာတရုတ်နဲ့အနောက်နိုင်ငံတွေအပြိုင်မှုဟာစစ်ကောင်စီပြုတ်ချဖို့အကွက်ပေါ်လာတာလို့နိုင်ငံရေးသုံးသက်သူဒေါက်တာလှကျော်စောကပြောလိုက်တဲ့သတင်းကိုလည်းတင်ဆက်လိုက်ပါရရှင်။အောက်တိုဘာ29ရက်နေ့ကစတင်ခဲ့တဲ့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့ထိုးစစ်ဟာရပ်ပိုင်းတွင်မှထိရောက်အောင်မြင်မှုတွေရှိခဲ့ပြီးစစ်ကောင်စီအထိနာခဲ့တာပါ။ဒီလိုရပ်ပိုင်းတွင်မှရှမ်းနဲ့မန္တလေးနယ်စပ်နောက်ချိုမြို့အထိစစ်စင်ရေးအောင်မြင်ခဲ့တဲ့အတွက်တရုတ်နိုင်ငံရဲ့ပံ့ပိုးမှုနဲ့တွန်းအားတွေရှိနေတဲ့ဆိုတဲ့ခန့်မှန်းချက်တွေလည်းထွက်ပေါ်ခဲ့ပါတယ်။1920စင်ရီဟာရှမ်းပြည်နယ်စပ်ခြေဆိုင်ကိုကန်တပ်ဖွဲ့ MNDAA ကမြန်မာစစ်တပ်နဲ့ကာလာရှိရှိခဲ့တဲ့နယ်မြေပိုင်ဆိုင်မှုပြဿနာပေါ်အခြေခံခဲ့ပြီးမဟာမိတ်တွေဖြစ်တဲ့တန်အမျိုးသားလူမျိုးရေးတပ်မတော် TNL နဲ့ရခိုင်တပ်တော် AA ကစစ်ကူပေးတဲ့အခြေအနေဖြစ်တဲ့လို့မြန်မာရေးသုံးသက်သူဒေါက်တာလက်ကျော်စောကပြောပါတယ်။အောက်တိုဘာ31ရက်နေ့ကအနောက်နိုင်ငံတွေရဲ့ MOG ပေါ်ရေးယူပိတ်ဆို့တာတွေပြုလုပ်ချိန်ဟာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေရဲ့1920စင်ရီအားကောင်းခြင်းနဲ့တိုက်ဆိုင်ခဲ့ပြီးစစ်ကောင်စီအတွက်အထင်အားတဲ့ထုံးချက်ဖြစ်ခဲ့ပါလေဒီဒေါ်လာရေးမှာတရုတ်ကသူ့လဝကြီးအုပ်သွားမှာဆိုတော့သူတို့ကလည်းဝင်ပြီးပါလာတာပေါ့ကောင်းတဲ့ကိစ္စကျမတို့ကျမပြည်သူတွေဘက်ကပဲကြည့်ရတယ်ကျမတို့အမပြည်သူတွေအတွက်ကောင်းတယ်ဆိုကျမလက်ခံတာပဲဒီဟာကအနောက်နိုင်ငံမို့လို့ကျမဆန့်ကျင်မှာမဟုတ်ဘူးပေါ့ဒါဟာစစ်ကောင်စီပြုတ်ရေးအတွက်နီးနာတစ်ခုဖြစ်တယ်လက္ခဏာတစ်ခုဖြစ်တဲ့ကျမထောက်ခံနိုင်ငံကြီးတွေကကျမပြောဖို့ပေါ့များပြီကျမတို့နိုင်ငံကနိုင်ငံငယ်လေးဖြစ်တယ်အဲ့တော့နိုင်ငံကြီးတွေကကတကယ်ပြီးွားကြအကွက်တွေကိုကျမတို့ရှာတာမှာဆိုတော့အဲ့ဒါအကွက်ပဲလေအဲ့တရုတ်ပါလာမှာကြောက်တော့တရုတ်ဩဇာကြီးကောင်းမှဆိုတော့သူတို့လည်းအနောက်နိုင်ငံကလည်းဝင်လာတာပေါ့ဗျအဲ့ဒါကောင်းတဲ့ကိစ္စပဲကျမတို့ဒေါ်လာကြီးတော့ကောင်းမှလေစစ်အာဏာရှင်စနစ်ကိုတိုက်ဖြတ်ပြီးမှသာကျမတို့ဂျန်နာတွေကိုယ့်အကူရှင်းတာပေါ့ဒါတိုင်းရင်းသားကောင်းဆောင်တယောက်တောင်ပြောသေးတယ်စစ်အာဏာရှင်စနစ်မရှိဂျန်နာကျွန်တော်တို့မောင်းမအချင်းချင်းကြဖြစ်တဲ့ကိစ္စပဲတဲ့ရှင်းလို့ရပါတယ်တဲ့အမှန်ပဲကျမထောက်ခံတယ်အဲ့ဒါနောက်ဆုံးတစ်ပုတ်အနေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကလူခွင့်ရေးချိုးပေါက်တယ်ဆိုပြီးတိုင်ထားတဲ့အမှု60ကျော်ကို NUG တရားရုံးကစစ်ဆေးနေတဲ့တဲ့ရင်ကိုလည်းပြန်လည်ထုတ်လင်းလိုက်ပါရရှင်။အာဏာသိမ်းစစ်တပ်ကိုတော်လှန်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကဒေသခံပြည်သူလူထုအပေါ်မှာလူအခွင့်အရေးချိုးဖောက်မှုတွေရှိနေတယ်ဆိုတော့တိုင်ကြားလာတဲ့အမှု60ကျော်ရှိပြီးအဲ့ဒီအထက်ကတက်ဆိုင်ရာဝန်ကြီးဌာနအလိုက်စစ်ဆေးအရေးယူထားတဲ့အမှုပေါင်း20ကျော်ရှိတယ်လို့အမျိုးသားညီညွတ်ရေးအစိုးရလူအခွင့်အရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးကပြောဆိုပါတယ်။အခုလိုတိုင်ကြားမှုတွေကလူအခွင့်အရေးရကြီးမားတဲ့ပြစ်မှုတွေစစ်ဆေးတွေ့ရှိထားတာတွေကိုအရက်ဖတ်တရားရုံးတွေကနေအရေးယူဆောင်ရွက်နိုင်ဖို့လှုပ်ဆောင်နေပြီးလူအခွင့်အရေးအပေါ်လေးစားလိုက်နာဆောင်ရွက်ကြဖို့အတွက်လည်းပညာပေးဆောင်ရွက်နေတာတွေရှိတယ်လို့ဆိုပါတယ်ဥပဒေမဲ့လှုပ်ဆောင်မှုတွေကိုကျွန်တော်တို့တားနိုင်မှုအတွက်ဒါအရေးကြီးပါတယ်ဒါကြောင့်မလို့ PDF တွေနောက်တစ်ခါကျွန်တော်တို့ရဲ့လက်နက်ကိုင်တပ်ဖွဲ့တွေကြားထဲမှာဒါကိုတားမြစ်ဖို့အတွက်ဘာကြောင့်ဒါတွေကိုလေးစားဖို့အတွက်လိုအပ်လဲဆိုရင်ပညာပေးမှုအပိုင်းကြီးကျွန်တော်အများကြီးလှုပ်ဆောင်နေပါတယ်အခုတော့မှစပြီးပေါ်ပေါက်လာတဲ့မှုတွေကိုလည်းကျွန်တော်တက်ဆိုင်ရာဝန်ကြီးဌာနဒီတဲ့ရင်ကာကွယ်ရင်တရားရေးဝန်ကြီးဌာနနဲ့ကျွန်တော်ပူးပေါင်းပြီးတော့ဟိုတိုင်ကြားမှုလက်ခံပြီးတော့ဟိုအရေးဆောင်ရွက်မှုစပြီးပြီးတော့လှုပ်ဆောင်နေတာရှိပါတယ်အရင်ကတည်းကကျွန်တော်အများကြီးအရေးယူမှုဖြစ်လာတယ်အဲ့ညမှာကျွန်တော်ပြောချင်တာတစ်ခုကတော့အကြမ်းဖက်စစ်ကောင်စီကိုကျွန်တော်တို့ရက viewer တည့်ရနေချမှတ်ပြီးလှုပ်ဆောင်နေတာပေါ့သူတို့လို့ကျွန်တော်တို့ဒါရွေးချက်ရှိနေလှုပ်ဆောင်နေရှိခံစားချက်ကိုကျွန်တော်တို့အခြေခံပြီးဖြစ်တဲ့မှုရှိဒါကိုကျွန်တော်တို့မြင်ဒါကိုအကောင်းဆုံးအကောင့်ထဲပေါ်နိုင်ကြတဲ့လှုပ်ဆောင်နိုင်တယ်လို့နောက်ဒါမျိုးမဖြစ်ဖို့အတွက်ခံယူချက်နဲ့ကျွန်တော်တို့သွားတဲ့တော်လှန်ရေးတရက်နောက်ကျွန်တော်တို့ဒီလိုမျိုးဒီအင်အားစုတရက်ဖြစ်ဖို့အတွက်လည်းစင်ဆက်မပြတ်ကျွန်တော်တို့ဒါတွေကိုဆက်ပြီးပညာပေးမှုတွေနောက်ကဖြစ်လာတဲ့ကိစ္စတွေကျွန်တော်တို့တက်နိုင်ပြီးအရေးယူဆောင်ရွက်မှုတွေပေါ်ပေါက်ပြီးဖြစ်ပါတယ်အရေးယူမှုတွေရှိတယ်ပြစ်ပင်းမှုလည်းရှိပါတယ်အဲအဲ့ဒီစစ်ဆေးနေတုံးစုံစမ်းနေတုံးအနေထားတွေကလည်းအများကြီးရှိပါတယ်ဆိုတော့ဒါကြောင့်ဒီဘာမှအရေးယူအပြစ်ပေးတာဒီကိစ္စတန်လန်းတော့ဒီကိစ္စကိုအရေးယူအပြစ်ပေးတာမတွေ့သေးဘူးဆိုပေမဲ့လည်းစုံစမ်းစစ်ဆေးနေတဲ့စိတ်မှရှိပါလိမ့်မယ်။ဟုတ်ကဲ့ပါဒါတွေကတော့တပည့်တွင်ပြည်သူတွေစိတ်ဝင်စားမဲ့သတင်းတွေကနေထူးခြားတဲ့သတင်းလေးကိုပြန်လည်ကောက်နှုတ်တင်ပြပေးခဲ့တာဖြစ်ပါတယ်။နောက်တစ်ပတ်မှလည်းပြန်လည်ထုတ်လင်းပေးဦးမှာပါရှင်။ TV ရုပ်မြင်သံကြားကိုကြည့်ရှုအားပေးနေကြသူများလိုရာဆန္ဒပြသပါစေရှင်။ကျွန်မအင်မီဆန်ပါ။